ยมาลินเซนเตฮานิโปติงกูเวไนทุนเยตวินกูเนอนายยะชิตวาแค่วาเลอะซูบาตวินกูเนปะตะบีนิโปกะซาระมะมะฮาอะเปียนทันซอระกะเตแค่จัตตะลูนิโปกุรมะเลอะวากะจัตตะคันไลยะวาเลจิเซมาปวยกะซาฉินชิเซงามนี่มานิโปติงเปตองปันอะนีทูพะวินยอลาแค่บีเปปูมุมะตะเซน အပိုင်ကံတွင်းရာဂူတိုင်ထိမှန်ခဲ့ပြီးရထွက်လာတဲ့ဘောလုံးကိုကျွန်တော်ဘာတစ်ဆက်ကထပ်မံပိတ်တွင်းရာဂူရမအကျိုးစဉ်ဖြိုးဘောလုံးဖန်ရန်ကြိုးစားစဉ်နိဘောကစားနမတူဦးကကျိုးစဉ်ဖြိုးဖို့တုံတိုက်သွားခဲ့ပါတယ်အဆိုပါတုံတိုက်မှုကိုစီချတိုင်ကပြည်ထောင်တမန်ရာအချက်ပြခဲ့ပေမဲ့ဘောလုံးအားလည်းမြန်မာကစားသမားတွေရဲ့ခြေထဲတွင်သာရှိနေခဲ့တာကြောင့်ပြည်ထောင်အဖြစ်တမန်ခဲ့ခြင်းမရ
အဆိုပါတွင်ကိုနဲ့ပတ်သက်ပြီးနီဘောကစားသမားများစီကြတဲ့နေ့ကွင်းလက်တိုင်းကိုစောရကတက်ခဲ့ကြပါလဲအပြင်ထံစောရကတက်ခဲ့တဲ့နီဘောဂူရမာကီရလင်ဘူးကိုတော့ကွင်းလက်တိုင်းကဝါကပြတ်တက်လိုက်ပါလဲအဆိုပါဖြစ်စဉ်ကိုတုံ့တက်ကြည့်ရင်ဖီဖာရဲ့ရူးအန်ရဂူလေးရှင်းအရပြည်တံကျူးလွန်ခံရပေမဲ့ဘောလုံးဟာမြန်မာကစားသမားတွေရဲ့ချီထဲရင်းတာရှိနေခဲ့တာကြောင့်ပွဲကိုဆက်လက်ကစားစီခဲ့တ